မကြသေးမိရမှာကျွန်တော်85နှစ်ယောက်ဆေယုရုသဘင်ဆိုကျွန်တော်တပည့်တွေကရှင်းပါတယ်ဟောကျွန်တော်ကြားရှိမှတ်တဲ့ရလို့ဆိုကျွန်တော်နားရရလေးထွက်လာတယ်မျက်စိဝေးလာတာဖြစ်တယ်ပါခဲကြောင့်ခေါင်းကဖုတ်လိုက်ပြောကြတယ်မိန်းကလေးမှာကျွန်တော်အမတန်ကိုယ်လိုစိတ်တဲ့ဘဝင်ကြပါလိုက်တခုရှိပါတယ်အဲ့လိုလာပြီးခေါ်ပြောတဲ့ဥစ္စာလားကျွန်တော်ရရမှာရှိတဲ့လူကြီးတွေနဲ့ပေါ့သူတို့အသိဉာဏ်ဖွင့်လို့ရတယ်သူတက်စီတယ်ဆိုလည်းဒါမျိုးအမှန်လူလားအဲ့ဖိတ်ခေါ်ပါကျွန်တော်ကျေးဇူးတင်ပါတယ်ခိတ်တက်ကိုအချို့ကြတော့ပါကိုယ်အပေါ်ဆိုင်တဲ့ဘယ်လိုတော့တိုက်တွန်းရဲ့ရိပ်ခွန်းကိုယ်အပေါ်ရဲ့အထုပ်ပတ်ကြီးတွေသူ့စာလာသူ့ဆောင်းပါဘူးလို့ပါတယ်အဲ့ဒါတက်ပြန်တယ်နောက်တစ်ခုကကျွန်တော်တော်ဝင်းသားတာဆက်ပါပါအကွင်းချင်းသိကောင်းပါဒီနေရာမှာကျွန်တော်ဒီနေရာမှာကျွန်တော်ကလေးကစားဖို့ရှိရမှာအဲ့ကလေးကစားဖို့ပြီးလို့ရှိရင်ကလေးတွေဒီပေါ်တက်ရမှာအဲ့ဒီကလေးတွေဖတ်ဖို့လို့တက်ခုကာတွန်းတော့ရုပ်ပြတော့အများကြီးထားပြရကျွန်တော်တို့တွေကကလေးတွေကိုဖူးဆက်ရအောင်ကမသိကျွန်တော်တော်ကြာပြီဒီကိစ္စပြောခဲ့တာကလေးဟာလူကြီးဖြစ်လာမှာအဲ့ကလေးတွေကိုလှူထောင်ဖို့သိရကြီးတယ်အဲ့ဒီအနာဂတ်ကိုတောက်ပါစေလို့ရှိရင်ကလေးတွေကိုရှင်းချကလေးတွေကိုရှင်းမချလို့အနာဂတ်ဘယ်တော့မှမတောက်ပါဘူးအဲ့တော့ကလေးကစားဖို့ရှိရမယ်လို့ပြောချင်တာကကျွန်တော်ဒီမှာရှိတဲ့ခြေရွာပေါ်ညောင်စောက်ကျွန်တော်လူငယ်တွေကိုပြောတာလေကျွန်တော်လူကြီးတွေကိုတရိပ်ပေးချင်တာတရိပ်ပေးချင်တဲ့စိတ်ကကလေးတွေကိုမေ့မိလို့ကလေးတွေကိုလူကြီးတွေကမေ့လို့ရှိရင်ကလေးတွေပြည့်စုံအောင်ကလေးကစားဖို့နေရာရှိရမယ်ကျွန်တော်ဒီဟာပြောတာကိုချွတ်လိုက်ကြိုက်ချင်မှကြိုက်တယ်ဒါပေမဲ့ကျွန်တော်ပြောအောင်ပါပဲလူကြီးတွေကြတော့အားကစားကလေးတွေကြတော့ကမြင်ညောထားတယ်မကောင်းဘူးစဉ်းစားကြည့်လူကြီးတွေကောက်ရိုက်ဖို့ဧကပေါင်းများစွာလုပ်ပြီးကလေးတွေပြကြကစားဝဲလုပ်မပြီးဘူးဆိုတော့ဘယ်တရားရဲ့လုပ်ပါ့မလဲဟုတ်လားကလေးဆိုတာကစားကိုကစားရမှာဘာကြောင့်လဲဆိုတော့ကျွန်တော်တဘာဝကြီးပြောပါကိုယ့်ကိုယ်ကိုလည်းပြန်စစ်ဆေးကြည့်ပါဒီလိုပြောလိုက်တဲ့အခါကျကျွန်တော်ကောက်ရိုက်နေတဲ့လူကြီးကိုကျွန်တော်ကဝင်တူလို့ပြောတာမဟုတ်ဘူးသူလူအပ်ပါလက်ချက်ကိုလူအပ်ပါကျွန်တော်နားလဲပါ business man နေစီးပွားရေးသမားတွေခုနပြောတယ်မိမိရဲ့တောင်းဝတရားကြောင့်အုံနောက်၆ပြီးနေရတဲ့သူတွေတိုင်းပြည်ကိစ္စနိုင်ငံရေးကိစ္စစီးရေးကိစ္စအဲ့ဒါနဲ့ပတ်သက်အုံနောက်၆ရတဲ့လူတွေပဲဖို့မှာအဲ့အပန်းဖြစ်ကြီးရှိရစိတ်ကြီးလက်ကြီးအပန်းဖြစ်စိတ်ရဲ့ပြေမှာအတိရအဲ့စကားရှိပါစိတ်ဖြေရပါကျွန်တော်နားလဲဒါမှကျွန်တော်ကလေးတွေကိုကြတော့ပို့ပြီးနားလဲလို့ခါကြလို့ဆိုကျွန်တော်တခုပြောကြပါဆိုကြပါဘူးကျွန်တော်ဒီမှာရှိတဲ့ class လို့ခေါ်ခေါ် cell လို့ပဲခေါ်ခေါ်ကျွန်တော်ရဲ့ cell တွေဖြစ်ပြဖြစ်ပြနေသွားတာအသည့်အသည့်သော class တွေဖြစ်လာတယ်အဲ့ဒါတွေကို bonding လောင်ကျွမ်းပြတည်စောတာပဲအဲ့ဒီလောင်ကျွမ်းပြတဲ့ခါကျမှလောင်ကျွမ်းမှုမရှိဘဲနဲ့အားထက်မလားလောင်ကျွမ်းမှုလည်းရှိရတယ်အဲ့တော့ဖြစ်ပြက်ဖြစ်တာဖြစ်တယ်ပြီးတော့အဲ့ဖြစ်တာကိုလောင်ကျွမ်းလိုက်တော့ပြက်သွားအဲ့လိုဖြစ်ပြက်ဖြစ်ပြက်ဖြစ်ရင်ကနေတော့ကျွန်တော်တို့ကအားထွက်လာတာကလေးနဲ့ကျွန်တော်တို့နဲ့ကွာတာကလေးတွေကဖြစ်ဖြစ်ဖြစ်ပြက်ဖြစ်ဖြစ်ဖြစ်ပြက်ဖြစ်တာ၃ချက်ပြက်တာ၁ချက်နောက်ကြဖြစ်ဖြစ်ပြက်ဖြစ်ဖြစ်ပြက်နောက်ကြဖြစ်ပြက်ဖြစ်ပြက်နောက်ကြဖြစ်ပြက်ပြက်ဖြစ်နောက်ကြဖြစ်ပြက်ပြက်ပြက်ဖြစ်ကျွန်တော်ကကျွန်တော်ဆိုဖြစ်ပြက်ပြက်ဖြစ်ခဲ့ရောက်သွားနောက်ဖြစ်ပြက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 ်ဆိုဘယ်ကောမဖြစ်တော့သေရောဟဲ့အဲ့တော့ကလေးတွေရဲ့ပုံမှာဖြစ်ဖြစ်ပြက်ဖြစ်ဖြစ်ဖြစ်ပြက်ဖြစ်တာတုံးပြက်ပြက်တာတစ်ချက်ဆိုတော့ဘာဖြစ်လာလဲဆိုတော့အင်္ဂလိပ်လိုတော့ extra energy လို့ခေါ်တယ်အားပူရင်းရှိတာအဲ့အားပူရင်းရှိတာတခါကျအဲ့အားပူကမထုတ်လို့မရဘူးမထုတ်လို့မရတော့သူကဒါကြောင့်ကြွားစီကြွားစီဖြစ်တယ်ကလေးတွေရွက်စီရွက်စီဖြစ်နေကြတာကမြင်ညှောထတာကိုဖြစ်တာများနေအာအဘူထုတ်ရတယ်ဒါကြောင့်မလို့ကလေးတွေခင်ဗျားကြောက်မှအလီတိုင်းလို့ရှိရင်ငင်းငင်းပြန်လာတွေ့ဘူးလား
起来的时候，天天哪里叫谁？那娃娃天天哪里叫谁？哎呦，你那么，碰你说话都漏那么。天天哪里叫谁？就漏那了。啊，当然要把抓紧抓紧就得了。不要搞破搞多嘞，搞多嘞呢。叫声了，哎，说，人人谁谁娘娘，当时你碰你说话都听到了，对不啦？哎，说，抓紧抓紧，可不可以？你也不要跟他跟他讲话。他说，这老百姓阿婆的全部最喜欢的。听到没有？大家可怜的不要，阿婆的特别好，格拉文最有人不啦？就那种有钱的，搞鬼路阿格拉文路外的出现，可怜的也对阿婆特别阿格拉文，哎你这那啥东西路外的就那多一点，可怜的我就那么记来了，大家估计没啥，刚才跟我的热死就不了，多加了微博，大家经常在下午交流，他不路嘛就那都看不交流，这个就那要赶紧拼起来一个。哎边搞没？格啥了？把眼睛嘞？格啥了？格啥包着了？现在怎么了？可怜的格啥的格啥哈？包的包啥买嘛？对钱都在这里格家，你们当谁会咋不搞嘛？格啥了？你讲格啥的啥？生意人格啥了些？生意人格啥了些呢？谁干些？生意人谁干？没人搞白了。搞嘛嘞？偷税税，可怜嘛嘞？偷税多嘞？偷税多也把不上啥了哇？谁税啊？可怜的金毛也把路，他妈都是啥地方呀？谁能干那个啥了？可怜的包地包啥，晓不得吧？有钱的不地来拍呢，别管那么的，不也是别把地别那个也别说啊，不是嘛么把呗呢？可怜的啥啦？地刚摔下来，屋里咋的？娘一死，偷税多嘞，他们一屋老们啥该不都挖了去了？别给人留个嘛嘞么的？金宝的金我来在那个五里路来在边上四十八的四十八是吧四十八就来帮我们的嘛。干哎你个五里路来了回来。别去让这边五里的妈妈不帮。咱们可怜的呀都是摔下来五里路哎摔下来在来哪里呢我摔了五里路来哪里呢可怜的呀。大家就能再见见给下午得了吧。偷税多的。谁个攀岩门比的？哪个攀岩门比的多？这个年轻，啊，谁敢在？他们一路上呢，这个年轻底薪，四十八岁的金包的谁敢？这个年轻底薪，天了不一样。班长还说也没他。第一个是干的啥？俺这是老的老，上下等的认真完成。第二个就是，一天不一到屋里头，一天到屋里头不会看一。阿哥看到了，见到了就来，哪路嘛不要问的。本在阿弥里看到哪路嘛不要说，不会去的。也他来去的，他们见到了的，见到了就来，看到了就来，本在就来。阿里哈也他来，不会不，他们没来，不会也不开的去，要干嘛？见到别人了，可怜的哈，没来，不会呢，先来一点，先动一点，高米。的确，格啥嘞？这叫么子路啊？谁敢我来拿的？这样，谁敢我来拿钱？谁敢我提钱？啥不叫六块了没收的？保留干的多，没白了白了白了，不白过熬水熬水，再炒水炒，多少多少，哎，锅没有白还锅，哎哎呀锅，盆那那边炒炒，盆那那边炒炒锅，多他妈的锅的，提钱的，白拿那那往边上边了。哎，后来苗人说的 outside， 你别讲这都是 outside， 他都多少个家开的，比多少？他们哎，屋里人来哪的哦？不是毛龙，谁敢我来哪的到？个个人摔下他到，个人下马他到，谁敢我来哪的到？个个人下马他到，屋里来哪的到？急急忙忙都来了，屋里去了。阿妈啊，还搞还没有人 outside 干，干干，哪六个人？谁阿明嘛？米的，哪个米嘛米的，生煎的，蛋蛋蛋，哎，你干出来的啥子？够了，屋里也不好了，听到没有？大家可以留点，俺屋搞没有啥子，够可以吧？我干出来的，哎，那比较嘛，搞没？你留点搞嘛，我上，阿哥留点搞嘛，我去的，你没有想你的，想你的没得，你阿俩哥没有干啥比的，我不比你没得。偷税多嘞，你嘛多嘞多啊，你嘛，只要大嘞多啊，阿妈，阿妈你嘛一片的路么路，都搞到背里面去了 ，sorry 呗，
အလွန်ကြည်ညိုဖို့ကောင်းဘာလို့ကြောက်တာရင်တမချာသူတို့ကျွန်တော်တို့ကကလေးတွေကိုကြားလေးကြည်ညိုလေးတို့ကကြည်ညိုလာဒါကြောင့်မို့ဒီကစားကွင်းကိုလုပ်ပါခင်ဗျားတို့ရန်ကုန်မြို့မှာမရနိုင်ဘူးဒီကွင်းမျိုးကလေးကစားကွင်းလုပ်ပါကလေးတွေကိုကစားရမှာအပြစ်မဲ့ပြောအောင်ကစားရမှာဗောလီဘောလေးလုပ်ပါဘလောက်ပိုက်ဆံကုန်လို့လဲသူတို့ရဲ့လိုက်လိုက်တဲ့ပိုက်ကလေးတွေပါလေးကြမ်းပေးပါဘောလုံးလေးတွေပါလေးဝဲပေးပါကလေးဆိုတဲ့ဥစ္စာကသူတို့မှအပြစ်မဲ့ဆိုကစားကြမရှိလို့ရှိရင်အပြစ်မရှိအပြစ်မမဲ့တော့အပြစ်ရှိတော့မဟုတ်တာများပြောကစားကြလို့လေအဲ့ဒီပြင်ဘတော့ပြန်ပြောမှထုတ်သိတိုးတဲ့ကာအဲ့တော့ဘာပါလာလဲဆိုတော့ကို့တော်ဝင်ကိုသိရကိုယ်တော်ဝင်ကိုသိဒီကြားနေဒီကြားဟာငါတော်ဝင်ဘိုးဆောင်နေဆိုအဲ့ဒီမှာဘိုးမဘိုးလည်းငါတော်ဝင်ဆိုသူသိတယ်။တော်ဝင်သိသိပေါ်လာတယ်။ပြီးတော့မှအဲ့ဒီဥစ္စာဘိုးဘွယ်အောင်သက်စွန့်ဆံပြပေါ့။နဖူးဘွယ်ဒူးပြဲတားဖို့လို့တက်တယ်။တော်ဝင်ယူလိုက်။တော်ဝင်ယူလိုက်တဲ့သိသိ။တော်ဝင်သိသိကိုပြီးတယ်။တော်ဝင်လက်တဲ့သတ္တိပြီးလာ။သူ့ဘိုးကိုသူတို့မသိဘူးနော်။ဒါပေမဲ့တော်ဝင်လက်တဲ့သတ္တိကိုမှလူလူပါလာ။အာကသာအဲ့ရပြီးတဲ့ခါကျတော့မှတယောက်ကညံ့လုံးမလို့ဘိုးဝင်သွားလို့ရှိရင်ကျန်တဲ့ကောင်ကဝိုက်ပြောတာမင်းသုံးယောက်ကမင်းဘာကြဘာညာအဖြစ်ဆိုဟာအေးကွာမင်းမတော်သားဖြစ်ပါတော့ကကတုပါငါတော့မဝင်ဘူးလားဟာကို့ဘက်ကချွေလို့ရှိရင်ဝေပန်ချင်းကိုခိုင်းရတော့ပြန်စလာကြည့်အလုံးကဝိုက်ဝေပန်ဖြစ်တာဝေပန်ချင်းကိုခိုင်းတဲ့သဘောထားကြည့်တော့ကလေးတွေသိရတယ်စတော့ပြန်လာဒါကြောင့်ကစားခွင့်ဒီညမှာဆောက်ပါအဲ့ဒီကစားကွင်းကသူတို့ကသူတို့ခမည်းတော်ကတော့ကစားအဖြစ်တမီးရောထားတယ်လို့ထင်လို့ရှိရင်တမီးရောထားတာဒါမှအာဂရအဲ့ဒါပြီးလို့ရှိရင်ဒီသူ့အဖွဲ့ရဲ့တိုင်းတက်လာတယ်အဲ့ဒီမှာရှင်ပြုံးလို့ပါစားတဲ့ကာတွန်းတွေထားပါအဲ့ဒီကာတွန်းကိုလှမ်းပြီးတော့ဖတ်လိုက်အဲ့ဒီဖတ်လိုက်တဲ့ခါကျလို့ရှိရင်ကာတွန်းစာရဲ့ဒီစုတ်ချစ်စုတ်ပါပေါ့စုတ်ထားပါစေနှလုံးသားမစုတ်ဘူးအရေးကြီးတယ်ရေကြီးကနှလုံးသားစုတ်ပဲမကောင်းဘူးရေကြီး။ကာတွန်းစာစုတ်ဘယ်လောက်နှမောင်းရဲ့။ဘာတံမိုးရှိ။ခလေးရဲ့နှလုံးသားစုတ်ပဲတော့စိတ်ပြေဖို့ကောင်းတယ်။ကျွန်တော်ပြောနေတာကောင်းပြီ။မိန်းကလေးတွေကစားတယ်။ကျွန်တော်တို့ကကစားတယ်လို့ပြောတယ်။ဒါပေမဲ့သူတို့ဟာမိဘရဲ့အရရကိုခိုင်ဖို့ဆိုတော့လက်ကျင်တယ်ဆိုကျွန်တော်ပြော။မိန်းကလေးတွေကစားတယ်။ဇေယောင်းတန်းကစားတယ်။ဇေဝေတန်းကစားတယ်။တယောက်ကအိမ်ရှင်မလုပ်တယောက်ကဇေယောင်းတယ်ချိန်မလေးရရှိတာတော့နှီးလေးနဲ့ဆိုချိန်မဖြစ်ပါချိန်မဖြစ်တမ်းမူချိန်မလေးဖြစ်ပါတော့ချိန်လေးကြောင့်ပါဒီဟာကဆန်းဒါငပိအမှငပိရတဲ့ရှင်ဆန်းဆိုတဲ့ဥစ္စာသေးတယ်ဟောဒီမှာငါအဲ့ဆိုမြက်ပင်ဒီဘက်ကတော့ဝတ်သားဆိုငပြောတော့ကြည့်ခုတ်တာအဲ့မှာဝတ်သားပဲသိလဲရှင်တစ်စရောက်တရားရှင်အမေသိကြည့်လိုက်တာရှင်ဝယ်တဲ့သူကဘေးကအမှတ်မထင်ကြည့်ပါသူတို့မြင်အောင်မကြည့်နဲ့ကြည့်ရင်သူတို့မျက်နှာအင်မတန်ကိုတီးကြည့်တယ်နော် very serious တကယ်လုပ်နေတာသူတို့မျက်နှာတီးတယ်ပဲကိုကလည်းငါစစ်တယ်ပေါ့ရှင်ထက်မဟုတ်ပါရှင်ငါကတကားပေးပါအောင်မျက်ပေးနိုင်တယ်ဘလို့ပါလဲရှင်ရှင်းစမ်းများနေကျွန်မအလေးရပူတာလိုက်ပြီးနေတာအမေသူကလှုပ်နေတာဒါမှသူ့ရဲ့စိတ်ကူးစိတ်သားနဲ့မှငါနော်အဲ့ဒါ imagination ကိုလေသိအရေးကြီးတယ်ကလေးရဲ့စိတ်ကိုစိတ်သားဖွံ့ဖြိုးဖို့တိတ်ကိုရေးကြည့်မြက်ကိုငါးပြောက်သိပူတာလေခင်ဗျားတို့ကုနေဟုတ်လားငါပြောတော့ကိုဝက်သားပြောက်သိပူထတာပဲကိုဆံပြောက်သိပူထတာရှုံကိုငပိလုပ်ထတာခင်ဗျားတို့ကြိုးကြည့်ရကလေးပဲလုပ်ကြည့်ရအဲ့ဒီဥစ္စာသူတို့အပေတွေသူတို့ဖေတွေဈေးဝယ်တာရောင်းတာကိုကြည့်ပြီးတော့သူတို့ရဲ့နေရာကိုဆက်ခိုင်နိုင်ဖို့လို့အတွက်ကိုသူတို့ခင်ဗျားစူးစားပန်းစားလေ့ကျင့်နေတယ်လို့ကျွန်တော်နားလည်လို့မရဘူးဖြစ်လူကြီးတော်တော်များများနားမလည်ဘူး။သူတို့ကမိဘရဲ့အမွေကိုဆက်ခံမလို့ပြင်ဆင်နေတယ်သူတို့ကျွန်တော်သဘောပေါက်ပါလား။အဲ့ဒါကျွန်တော်လူကြီးများရဲ့မိုက်မင်းမှု။ကိုကြီးရတဲ့ကကျွန်တော်တွေ့တော့မှလူကြီးတွေတော်တော်မိုက်တယ်။ဟုတ်တော့ခလေးတွေကိုနားလည်အောင်မကြိုးစားဘူး။ကျွန်တော်ပြောအောင်ပဲ။တချို့ဆောင်းပါးတွေပဲဆိုကျွန်တော်အဖြုတ်ခံအဖြတ်ခံလိုက်ဆိုရယ်။ဒါမှကျွန်တော်ခဏလို့ပြောမယ်။NGO လို့ခေါ်တဲ့အစိုးရဖွဲ့တွေအဖွဲ့စည်းရခလေးငယ်များအားဖွံ့ဖြိုးရေးကူညီမှုအဖွဲ့ကျွန်တော်ကသူကကျွန်တော်ကိုခေါ်တယ်ကူညီပြပါအင်မတန်နားလည်တယ်ဘာလို့ရတာလဲ
不明理解呀，就那不明理解呗。咱们可以不明啊，可能刘一怕不如是啊，一来来啥名字？对开，反正都是在过，在咱们朋友啊，都不一样。我们说就那一个的，专用内部，就那股票的，来来的不呢？你得在这八卦呀，哎，八卦比较嘛。哎，这里啊，对面对面啊，你吧，后面要，你嘛，里头来有多少？那叫做，一来要多，一来你估摸别人进来，进来的看见嘛，坐的家的嘛，超多看见嘛，人多，那我还叫扫毛家呢，那家的嘛，你一年年的嘛，哎，这啊，你包括别人进来，他，他底下可以不明白，咱俩把着咱俩不明白，咱俩把着不明白，我说，都还三百多的可以的，我对某路的不明白，等你，等你，哎，这都干啥？你们看的这个人都不一样 ,education and psychology, 不一样也是不一样的这比较容易讲的。哎比较嘛不不及时要明白了不理哎嘛来问你嘛那康利流你流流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 流他不如你有没把人家的话还是要有钱的话真不一样因为家里要透明杂一边可以有他把杂将发表吧不是发表吧他里要来问你过哎把连带的这种论断的过既然好一部门交上你我家的那一人家的那种收入的过不可能他把杂把一样一人家的人家收入的没把区别的我们下去都家的哎都是好看的哎杂物可以连带不恰好都要把那个奥克萨沃的楼嘛，他们来问你，你来问多少？我说，哎，来问你，问的我着急，啊，家里急的，钱太高了，可怜死别人，就那问啊，可怜的我就那话，被狗塞了，就不要给他说，人家心里心呢，啊，我嘛不拉他们干的，可怜蛮多的，流浪，后面那些比比没落开，哎呦，可怜的我都得查完的。不过是咱们上班不是这个一定都不上班吗这那边老农不多的是有没有钱的都把表来说各类各类什么对呢各类啊留意起来各类高嘛留意高嘛留意高嘛楼高高嘛谁要留意啊听你可能要留意了闹钱的要不然王婆公园王婆的一定是可怜的那个是吧就那家里把你看看那边吧谁要那个肉吧你看看不要叫那谁要肉吧看看那多少吧你谁要肉吧你把克里里的肉吧你一定要那谁要肉吧克里里不就比较吗克里里就比较谁要克扎文就比较哎呦克扎文就比较克里里克扎哎呀这就要比较就那留意的这样的就那样的这些的培养的人说谁是谁不这叫这个这些的古堡哎你懂你比他来什么谁别把你也没有那么要么你们三年之内的不是别过来跟我们别的时候最开的高级的时候不要打了应当对的没有漏着没高度机漏着他可以的也高度机高度机的啊过一过一年没有扩大了哎呀过一过一年扩大了可以的天天打了嘛好意思啊扩大了高度机没有来过两个好意思哪怕讲没有发现不没发现没有你知道不哎呀留给什么留给留心可以哈照顾你们讲拍什么你们讲不明哪种你们哎呀不明你的为什么不留心哎可以啊那哪里唱的哎呀跟我现在才唱的最多的后一年的话才进的那种那特别多你才领你去你们哎呀你才领你的搞别多的搞不他也不能搞也到那搞哎呀跟我才唱的那个旅国一旅国的不搞旅游好多的啊这个旅游什么啊好些的给他你们的吧好了哎呀好别的这个啊这个旅游这个呢他们还要听他讲永远的这些别是给教的这个呢没关系可能没来永远的没别是要理解把六个月他真的吗但是你们是不是的不应该你是不是的不但是你们是不是的他们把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 他们
လူငယ်တွေပြည့်စည်တယ်ကျုပ်လူငယ်တွေချက်တဲ့ဘိမ့်လူတစ်ခါမှမကြဘူးလူကြီးတွေကြီးချက်ရောက်ရောင်ကုန်ပါကြီးရက်ကုန်ပဏီဒီမှာလူငယ်တွေရက်ကုန်ပဏီတစ်ခုမှမပြုလူကြီးတွေကုန်ပဏီကြီးပြီးလိုက်ပြီးတော့လူငယ်တွေပြည့်စည်တယ်ဆိုတာကြာအောင်ကြပါဘာနဲ့ဆိုတော့လူမြောက်သားတွေကရှေ့ကနေဝေယုံခိုင်းပြဲပါဆောက်တော့တာဖြန့်ဆိုလိုက်တော့နဘကောင်ပြဲလို့တစ်ဖက်ကန်တော့ပေါက်ဟာမင်းငါဆွဲလိုက်လို့မဆွဲမင်းနှစ်ဖက်လုံးကန်တယ်ခင်ဗျားတို့သိလားဒီခင်ဗျားတို့ရရခရမချက်လူကြီးတွေကဟုတ်ဒီမှာရှိတဲ့ညောင်စောက်တော့အဲ့လူကြီးတွေခင်ဗျားတို့လူငယ်တွေတို့မကလေးတွေတို့ဘာလုပ်ပြီးဘာမှလုပ်မဖြစ်သူ့ဘာသူကြောင့်မှပြန်ပြန်လာလာဆိုဟန်တော်လေးအတန်မဆူဆန်းတော့ဘောက်ပြာလည်းဘာမှမလုပ်တို့ရဲ့အတွက်ကတယုတ္တိယပုပ္ပတ္တယူရဘယ်တော့မှမလုပ်ဘူးပြန်စစ်တာပေါ့ကိုယ့်ဘက်ကိုကျွန်တော်ကအခုကျွန်တော်တစ်သက်သေးကျွန်တော်ပြောမယ်ကျွန်တော်အချိန်ကလည်းသိမရဘူးဒီကောင်းလေးလည်းကြီးလေးကြီးပါတယ်ခိုင်းလိုက်ခဲ့မှလည်းဒီကတော့စပိတ်ကုမ္ပဏီကသိညင်စင်လည်းကောင်းပါတယ်ကျုပ်ပါဒါတော့ကနှစ်ပွဲတယ်ဒီရောက်တဲ့ခါကျကိုဇက်တိုက်ဟောနေတာပါဇက်ကိုလက်မလဲကျွေးတာလေးစားလိုက်ပြီးတော့သွားပြဲဆရာဒီမှာပွဲယူနေတယ်ပြီးတော့ပြောလိုက်အကုန်လုံးဒုက္ခဒုက္ခရောက်တာဒါကြာပြစ်တော့တန်မကဖြစ်နေလို့ခင်ဗျာမကြမ်းပါဆိုလို့ချင်းလဲလောက်တယ်အကောင်လေးခိုင်းဖို့ခိုင်းတယ်ဆိုတော့လေကျွန်တော်ကလူငယ်တွေနဲ့ပတ်သက်တာကြာကျွန်တော်လုပ်နေရတာခဏပဲဟိုကောင်းကောင်းလာတဲ့ဟိုမိုင်းကြီးကွာဆိုတာပါရွှေချင်းဆိုတာရွှေတော့ဆိုတာသိပါဟုတ်လားသိမှုနေဆိုဟုတ်ကောဟဲ့ကောအဲ့မှလာတော့အဲ့မှသူကမိုင်းကြီးကွာနဲ့ကျုပ်ဒီမဲ့လာမှကြားလို့ခင်းလာนี่ก็บอกไปว่าโลกมาคิดขึ้นแล้วปู่เสียสาวนี่ผัดไปฉันก็ตึกจีอยู่ล่ะเอ้อฉันก็หลุมสั่นแล้วจันทร์นี่ทาไปเกยอ่ะแหละไล่เลยฉันก็ตึกผัดจักรเลยจ้าอติเล่ภพสาบติเล่ภพสอฉันก็วินาฉันก็ตรุด้วยฉันก็เบื่อแล้วเออฉันก็ตาเก็บมันเนี่ยสัวแล้วทีนี้ก็ฉันก็เนเน่จั๊วไปแล้วจั๊วกันไปทีนี้ก็ฉันก็ตาอเงยซุบอกสิงคโปร์มาชื่อก็เดลกงเสร็จพี่ก็ได้ตะนิ้งเนี่ยพี่ๆเนี่ยฉันน่ะใต้วินตาแล้วเว้ยพี่ๆตัวฉันน่ะกงอยู่บ่าเด้ไอ้มาบ่าบ่าแล้วสรอกคริสต์สาวนี่ตรุสิงคโปร์ยกออกไปสาวเด้ยกแต่คาจังพี่ๆเด้ตนาเสียแล้วก็เนี่ยจีนูเสียแล้วก็เนี่ยปัญญาใต้มาตัดแต่หาเดียวอลุจันทมาลีนี่บ่าตากิตาอุกกลาแล้วบ่พี่ๆเด้ไอ้มาตรุอลุงยะละมาตะนี่18แจ็บบ่ล่ะ18ดอลลาร์บ่เนาะสิงคโปร์ดอลลาร์ကျွန်တော်တို့40 50ရတာမဟုတ်ဘူးတဲ့အဲ့ဒီ18ကျက်ထရာနေတော့ဖိဝိစာအုပ်ကဒီမှာ3ချက်ခွဲလောက်ရှိတယ်စင်ကာပူတက်ခွေးတဲ့ဓမင်းတက်တာကိုမကအောင်တော့ဘူးအဲ့ဒါတော့ဖတ်တယ်ဖတ်တာမှဒီကန်တီးနဲ့မှာသိချက်ကိုသိမင်းမီးသိမင်းဖာလိုင်းကားလိုက်ဖတ်လိုက်အဲ့လိုဖတ်တယ်သူတို့ရဲ့စကားပြောတဲ့အခါကျပြန်ဖိဝိစကလုံးတွေဖိဝိစာတွေကအကြောင်းအရာတွေနဲ့ညှက်ညှက်ပြီးသူတို့ပြောကြလိမ့်ရှိတယ်တဲ့ဖိဝိတဲ့ကျွန်တော်ဖိဝိကိုအဖေဖြစ်နေကျွန်တော်ချစ်ပါတယ်ကြည့်ရပါတယ်ဒါမှလည်းခုပြီကိုကျွန်တော်ပြောမယ့်စကားအဖေဖြစ်မဟုတ်ပါဘူးစာပေခေါင်းဆောင်ယောက်ဖြစ်နေခပြီကိုကြည်ညိုတယ်ဆက်ရအောင်ကျွန်တော်ပြောရပါကျွန်တော်ဝန်တာဟုတ်သောသူတို့အတွက်ကျွန်တော်ရှိခဲ့ပြီးရတာအမကလေးတွေထဲမှာခင်ဗျာမိုက်ချင်တယ်ကလေးတယောက်မှမရှိငါတနည်းကျရင်အောက်တန်းကြရမယ်ကွာအတိတ်ကဘယ်တော့မှမရှိကြီးပွားရင်ငါအကြည့်ကျွန်တော်တို့ကအဲ့ဒါလေးကိုအသားလေးတိတ်မှတ်ပြီးပေးလိုက်ရုံပဲရှိတယ်အဲ့ဒါကျွန်တော်တို့မလုပ်ဘူးပြီးတော့မှလူငယ်လေးပျက်စီးရဲဆိုတဲ့အခါကျပြန်စဉ်းစားကြည့်ပေါ့ကိုတရားလားမတရားလားအဲ့တော့အခုစာရေးသိထောင်အဲ့တော့ဒီမှာစာရေးသိထောင်နဲ့ကိုကဖို့စာရေးတိုက်ပေါ့အဲ့မှာရှိတဲ့ပုဂ္ဂိုလ်ကိုပြောချင်တာလားလူကြီးစာပေတယ်ကလေးစာပေမြန်မာထားသမ်းရွှေသွေးတို့ဘာလို့ထားသမ်းခမားတို့ထဲထဲမှာပုံမှန်တစားကလေးမနိုင်ဘူးလားပြောချင်တာလားငါရွှေသွေးပုံမှန်ပြီးသွားငါရှင်ပြုံးပုံမှန်ပြီးပြီအဲ့လိုတကားတယောက်ကြီးထက်လိုက်တော့ကျွန်တော်တို့ကခက်နေတာအဲ့ဖေဖုံးကြီးရှိမှရေစဲချမှကုသိုလ်ရတယ်လို့ထင်တဲ့လူမျိုးတော်တော်သိနေဖို့ကောင်းအဲ့ရေစဲမချရင်ကုသိုလ်မရဘူးလို့ထင်တာကျွန်တော်တခါကြငါ၃နာရီပြနေလို့ပါတော့ဟိုကောင်ကြီးလည်းသူကရစ်တိတိနေမှာဆရာဝောင်းနဲ့ရှာရှိတော့မှသိကြတယ်သူကလည်းတောင်ဦးဘက်ကပုံကများတယ်အဲ့မှာသူကလည်းကိုပူးနေပြန်မသိဘူးထိတ်လန့်ပြီကျွန်တော်တခုပြောခဲ့ဘူးကျွန်တော်ဘုရားဘာသာတွေပါကွယ်သုံးွယ်ပါရှိဘုရားကိုဇေဒီကွယ်တယ်တရားကိုပိရိကတ်ကွယ်တယ်တန်ခါကိုဘုံကြီးကွယ်တယ်
ကျွန်တော်တို့ကဖယားကိုဇီရီဆိုတဲ့ဥစ္စာဘာလို့ခုလုပ်တာလဲဖယားကိုကြည်ကျိုးတဲ့အချိန်မှနဲ့သူ့ရဲ့ဓာတ်တော်မူရောသံတော်အံ့တော်အဲ့ဒါသာပနာပြီးတော့သူ့ကိုသတိပြအောက်မေ့လို့အဖြစ်အချိန်မှဆောင်ကြီးထားတာဒါဇီရီပဲဒါပြန်ဖယားကိုဘာရောက်ပြီးတော့ကိုယ်ွယ်လေပြန်စမ်းလိုက်တော့သူစောစားတွေချတော့သူတကယ်ပြောတာဖယားကိုကိုယ်ွယ်တော့တရားကိုသူ့လိုကိုယ်ွယ်တကယ်လို့သစ္စာလေးပါးကိုတရားကိုမတွေ့လို့ရှိရင်သိတတ်ထက်နဲ့အောင်သိန်းကအတူတူပဲသူလည်းရတော်တရားနဲ့အောင်သိန်းလည်းမိမ့်ပါဘာသူမှဒါနဲ့အဲ့ဒီတရားက तू ကဖန်တီးလိုက်တာကျန်စင်တာနော်ခရိယန်တို့အစ္စလာမ်နဲ့မတူဘူးအဲ့ဒီတရားကသူ့ဘာသူရှိနေတာအဲ့ရှိနေတဲ့ဥစ္စာ तू ကတွေ့တယ် तू ကနေဒီတရားယူ1 2 3အစ္စာဆိုဖန်တီးလိုက်တာမဟုတ်ဘူးတရားကိုတော့တွေ့တာအဲ့ဒီတရားကိုတွားတွေ့တဲ့အတွက်ကြောင့်မလို့ကျွန်တော်ကဘုရားကိုကိုးဝေးတာကြည်ညိုတယ်သူ့ကြောင့်ဒီတရားကိုရပါပြီလို့ဆိုကြည်ညိုတာအဲ့ဒီတရားကိုကြည်ညိုတဲ့အတွက်ကြောင့်မလို့ကျွန်တော်ကသူ့ကိုရည်မှန်းပြီးတော့မှသူ့ရဲ့သံတော်အံ့တော်ဒုက္ခတော်ရည်သလုံးတော်တလွန်တော်တပိတ်တော်စသည်အဲ့ဒါကိုသာပနာပြီးကိုးဝေးတာကိုးဝေးလေပြည့်လေပြီးတော့အဲ့ဒီဘုရားကိုတွားလိုက်တဲ့အခါကျတော့အပလီရှူရအိနေပဲတော့ဟိုထားကနုကတဲလှပါလားဖះစီကိုမရောက်တော့ဖះကိုသီရိကွဲသွားတာအဲကျုပ်ကကူးကြရမှာခန့်ငယ်နေတော့ကျတော့ဖះကိုတက်လာပြန်ပြီးတော့အဲကောင်မလေးကြီးကိုလျှောက်ကြည့်တော့တာဖះကိုမကြည့်တော့ဖះကိုသီရိတည်းမကောင်ကောင်မလေးကြီးပါကွဲသွားတယ်ကန်တက်ချက်ဖះကိုသီရိကွဲတယ်တရားကိုပြိကတ်တယ်ကောင်းပြီခဏမှပြောခဲ့တယ်တရားတော်ကိုတွေ့လို့ဘုလို့ဖះကိုကိုယ်ကောင်းပြီကျွန်တော်ခင်ဗျားတို့ဖះနဲ့တရားဘယ်လိုဘူးရေးကြည့်လဲဖះတင့်တော့ဆိုဖះနဲ့တရားဘယ်လိုဘူးရေးကြည့်တယ်လို့ထင်တယ်ဖះရေးကြည့်ကျုပ်ကတရားကရေးကြည့်တယ်လို့တွေ့တာဖះတဲ့တရားကရေးကြည့်တယ်တရားကိုမတွေ့လို့ရှိရင်ကျုပ်ကဒီဖះသိတဲ့ထားဘာဆိုင်လို့အဲ့ဒီမှာကျုပ်ကကျုပ်စီတယ်မယ်အဲ့လိုဖြစ်နေတော့ဗိရိကမြန်မာပြန်ရင်ကျုပ်ကတော်တော်ဖတ်တယ်ဖတ်တော့မှအဲ့ဒီမှာသွားတွေ့တယ်ဆိုတာဘုရားဖြစ်ပြီးတဲ့အပြီးမှာဘုရားစိတ်ကူးထဲမှာကြံစည်တော်မူတယ်ဘယ်လိုဆိုငါဒီဤလောက၌ဇုံပြုသောသူအမိခိုပြုနေရတော့ကောင်းတယ်ဆိုတာဆိုတော့ဘသူ့ကိုမိခိုရမယ်ကြည့်လောကသုံးပါးမှာတစ်ခုမှမမြင်ဘူးမမြင်တော့မှတရားဒီသားလဲငါ့ရဲ့အမိခုဖြစ်ပြီဒီကတရားကိုနှလုံးသွင်းပြီးတော့နေရဲဆိုတော့ဖခင်ကသူ့ကိုယ်တိုင်နဲ့တရားကိုရေးကြည့်လို့တွက်ထားဖြစ်မတော့လားအဲ့ဒါတစ်ချက်နောက်တစ်ချက်ကဖခင်တို့ရဲ့ကအကျဉ်သူသည်ငါဖခင်ဤသင်္ကန်းဆုံးကိုဆွဲလိုက်သို့တော့ငါဖခင်ဟောသောတရားကိုမကျင့်ထို့သူသည်ငါနဲ့ယူနာกว่าဤအကျဉ်းသူသည်ငါနဲ့ယူနာกว่าဤသို့သောငါဖျားဟောသောတရားကိုကျင့်သုံးလိုက်နိုင်ထိုသူသည်ငါဖျားဤသင်္ကန်းဆုံးကိုလိုက်ဆွဲ၍လိုက်ပြီးတူဤကဲဒီကြီးမင်းတို့စဉ်းစားကြအဲ့ဒါပိဋကတ်တော်မှာပါတာနော်ဖျားကိုယ်တိုင်ကဘာကိုအရေးကြီးတယ်လို့ပြောတယ်တရားအရေးကြီးတယ်လို့ပြောတယ်ဆရာတော်တာဖျားကိုသီရိခွေတယ်တရားကိုပြိကတ်တယ်အဲ့ဒီတော့ပြိကတ်တွေကိုတခါရွတ်ပြီးတော့အလွတ်ရွတ်ပြီးတော့မှအဲ့ဒီဥစ္စာကိုကျင့်သုံးခြင်းမရှိ practice လုပ်လို့ရှိအချိန်ကြီးပဲဖရာလက်တဲ့တုန်းကယဟန်ကြီးတပါးရှိအဲ့ဒီဟန်ကြီးပဲရှိအဲ့ဒီဟန်ကြီးကသိစ္စာတတ်တယ်စာတတ်တော့ကအင်မတန်ဘဝင်တိုင်းတယ်တနေ့ကျတော့သူကယဟန်နာမဖြစ်သေးဘူးဘာကမှမဆိုင်သေးဘူးအဲ့ဒီမှာဘုရားဆူသွားပြီကမ္မထံတောင်းပြီးတော့လည်းသင်လို့တော့ကမ္မထံပေးပါခင်ဗျာဆိုတော့ဘုရားကပုဂ္ဂိုလ်ရဲ့ဇေယျကိုကြည့်ပြီးသင်လို့တော့ကမ္မထံကိုဘုရားပေးတတ်တယ်အဲ့ဒါကြောင့်ဘုရားဆူသွားတော့အဲ့တော့ဘုရားဒီကနေ့ဘဝင်ကိုင်းနေဆိုတော့သိစာတက်လို့ဘဝင်ကိုင်းနေဆိုတော့အဲ့ဒီကျောင်းတော်ရဲ့အစွန်မှရှိတဲ့ကျောင်းကြီးတစ်ခုဆိုတော့အဲ့ဒီကျောင်းမှာယဟန်ကြီးတစ်ပါးရှိတယ်မက်ဆိုင်ပြီးတာယဟန်ရဲ့ကိစ္စပြီးပြီးတာသူ့ကစာမတက်ဘူးပညာမတက်ရှာတ
တင်းနေပတ်သက်တော့ကမ္မထံနာမမရှိအဲ့ဒီဟာနေသူသွားရတော့တော်တော်စိတ်ပြတ်တော့ဒါဘုရားသူသိခါကြတာတော့သိနေသူစိတ်ထဲမှာနာလပိတုံးကြီးပေါ့ဒါမဲ့ဘုရားပြန်မပြောဘာမှပြန်တော့မှာအဲ့ဒီမှာသွားတဲ့ခါကြတော့မှာအဲ့ဒီယဟန်ကြီးသူကမ္မထံသွားတော့မှာသူကစကားအယွတ်ဖတ်အတန်အနေထားတိမ့်ပါတယ်ပေါ့ခုကနားလည်အောင်ပြောရအောင် pronunciation accent ပေါ့အတန်တွစ်လေးလေးတိမ့်မကောင်းဘူးမှမမှားမှားတော့သူကနားထောင်ရှင်ပြအဲ့ဒါဘယ်လိုအတန်ထွက်ပါလဲဗျာအဲ့ဒါဘယ်လိုယူရပါလဲဗျာဗဇက်ကိုပြစ်ထားပါလေနာသီကနှာခေါင်းကအတန်ထုတ်ပါလေဗျာတွေ့ခဲ့ကိုယဟန်ကြီးကတခုံးလို့တင်ကရာကြီးရာကိစ္စပြီးအောင်ရက်အောင်အားထုတ်သွားတဲ့ပုဂ္ဂိုလ်ကြီးများဖြစ်နေကျွန်တော်တို့ကကိုယ်ပဲလက်တွေလည်းလုတ်ကြပါလေဒီလိုလည်းသင်သွားတယ်စက်တကယ်ကိုလည်းလုတ်ကြပါအဲ့ဒီဟာမျိုးတွေကိုတန်းတာလေအခုတော့ဘုံဘုံညပဲလို့ဒုကြောင့်ဘုံညပဲလို့အဲ့ဘုံညချဲပေးတယ်ဒီဘုံညဘေးရင်တွက်ပေးတယ်အဲ့ွယ်သုံးွယ်အဲ့ဒီွယ်သုံးွယ်မှာကျုပ်ကထပ်ပြီးစဉ်းစားတဲ့အခါကျတော့အိန္ဒိယမှာမာသာဖီဇာဆိုရှိမာသာဖီဇာခရမတ်သူပြောတဲ့စကားလုံးလေးဒီလိုမှကျွန်တော်ကပြည့်စုံမှတ်မိတယ်။ I don't touch လက်ပါ for 1000 ပါ။တောက်တထောင်ပေးအောင်တော့အနူတရားကိုလက်နဲ့မထိဘူးတော့လေ။ဒါမဲ့ဘုရားသခင်ရဲ့မြစ်တာတော့ထောက်လိုက်တဲ့အခါကျထိလို့မှခုပီးတယ်။သူခရရမယ်။အနူရောအဝဲရောအချိုးရောအကန်ရောမိဘမယ်ရောကလေးရောလူကြီးရောသေဂါနီအိတ်ကြံပြီးရောအိုင်ကျက်ဆိုအကုန်လုံးခုစီလာလက်ခံတယ်။တပြေးညီတော့မြစ်တာနဲ့ပြုတ်တယ်။အဲ့ဒီမှာလာတဲ့သီလရင်လုတ်ပြရသည်ဆိုတဲ့ကောင်မလေးတွေကလမလေးတွေညနေခင်းမလေးတွေလာလို့ရှိရင်ဒါလေးငါးလာတော့အစမ်းထားလိုက်တယ်လောက်ရတာမနေ့လေးလို့ရှိတဲ့ခါကျဖားဒီတန်ကြောင်းခေါက်တယ်လည်းနိုင်တူတယ်လည်းဒရိုင်းကိုတကထမျက်နှာပြကိုလဲစမ်းစလို့လုတ်ပြတယ်လည်းပြန်တဲ့ဘုရားဝတ်ပြုတစ်ဆက်တည်းတစ်ဆက်တည်းသွားပြီးတော့မှနေလေစနိုင်ခမင်းစားစားပြီးလို့အိမ်မှာခိုင်းနာနားပြီးလို့အဝိရှော်အဝိရှော်လည်းဖွဲ့ရှိရခွာတလဲစီသွားနောက်ဆုံးမိမှအိတ်ချပြီနဲ့သေမဲ့လူနာတွေအကုန်လုံးကပေးမဲ့ဆိုတာသိပြီလားဒါမဲ့သေကာနီးမှစိတ်ကလေးချင်းချင်းသာပြောနာပြောင်းစောင်းချာပြီးတော့စကားလေးပဲပြောပြလို့နေစားလေးပဲဖတ်ပြတယ်သူအဲ့လိုလိုတာဝန်နဲ့အများကြီးတော့နေတဲ့တာဝန်နဲ့ကိုကျွန်တော်သိမမှန်နိုင်ဘူးအဲ့ဒါကိုတလဲစီပြောရတာအဝိတ္တိရှော်သည်လားအဲ့လူနာတွေရဲ့အဝိတ္တိဒါလည်းသိနေသွားအဲ့လို၄၅၆ရက်နေပြီးတော့မှသွားမိဘရဲ့ခံပြန်သွားနှစ်လသုံးလကြီးကြီးလို့ဘာလို့သူကသီလရင်ကထွက်လို့မရဘူးအဲ့ဒီမှာလူစိတ်ကိုပြန်ပြီးလောကိဘက်ကိုလဲသွားလို့ရှိရင်လဲသွားပါစေရောအင်းတော်ပြင်လဲပြပါစေတော့မို့လို့ရှိရင်စိတ်မခိုင်မဲနဲ့ဒီကိုရောက်လာတက်သားတဲ့ဆုံးမချက်မျိုးရောက်လာတယ်ဒီခရိမခမေမှာတသလုံးဒုက္ခရောက်မှာဆိုလို့ဘာသာဖြူစားညားလာကျွန်တော်ပြောနေတယ်အဲ့လိုပဲဒေါက်တာချွေးသားဆိုအာဖရိကသူကိုယ်တိုင်တော့လက်ပလိုစီဖြစ်သွားနောက်ပိုင်းလူနာယောဂဆိုဘလောက်ပြောင်းလုပ်ပြလိုက်လဲကျွန်တော်ကအဲ့ဒီသူတို့အလောင်းလျာလို့တွေ့တာကျွန်တော်ဗုဒ္ဓဘာသာရဲ့အလောင်းလျာလို့ကိုကျွန်တော်တွေ့ဖြစ်ဟာသူကခရိယဘာသာပဲလို့ကျွန်တော်တို့အချက်ကိုပြောလိုက်တယ်ဆရာဆင်းမင်းကဘာသာဘယ်ဘာသာဝင်လဲပါရမီဖြည့်ခဲ့တယ်လေသုလသုဘာဒမှာအာသုဘာဒနဲ့တောလုဒ္ဓမှုဆိုတာသူ့စင်္ကြန်ကိုဖြတ်တတ်တာမှအစွဲကိုမရသေးသူမှုမရဘူးရှေ့ဖို့တန်လျာဆက်တိုင်းမှာပဲလောင်စာညိုမစ်ဆက်လို့ပြောမှရမင်းမဆိုးဘုံဒီဘက်မှာဒီညနဲ့တုံးသေးတော့တောဘုံချုံချို့တင်မို့ဆိုရလဲဖြိုးဖြိုးကျော်မစ်ဆုလာရသေးတော့ယောဟောဒီငါအစွဲသူ့ပါမယ်ငါဒီဤအစွဲကိုမချစ်လို့မမြန်လို့လို့မဟုတ်ထို့အစွဲရဲ့အစအရာအခအထောင်အစအတန်းအဖြစ်မတန်တော့အောင်ကြီးပါသောတပ်ပြီးကဆိုဆွဲတော့လူကြီးနဲ့တော့ငါမင်းကိုထူပါတယ်အဲ့ဒီဆရာသမီးကခိယံလာဘုရားပါလားဘုရားလားကပိလမြောက်မင်းနောက်ကမြောက်တယ်ကုဖို့လို့ပြောလွယ်တန်းကြီးကိုဆွဲပြီးတော့ခါကိုကျိုးချီထားတဲ့ကအရေးပါစုပ်ပြီးလမ်းသွားတယ်အဲ့ဒီဒေဝရကအဘွားတက်ခုပါလေအဲ့ညတညလုံးမှာမြော့ပြီးတော့လဲတဲ့ခါကျတော့တညလုံးဝေဒနာကြီးလို့ကြီးလိုက်တာနောက်ဆုံးမြောက်မင်းဥဒန်းဆိုတဲ့ချင်းအောင်ဖြစ်လာအဲ့ဒီမြောက်ကဘယ်ပါလာဝင်လဲကျုပ်ကအဲ့ဒီမာသတိသာမြတ်စွာဘုရားရဲ့သင်္ကန်းဆုံးကိုဆွဲကြိုင်လိုက်နေတဲ့မိမကြီးတို့ချုပ်ကမြင်တာကျွန်တော်တို့စဉ်းစားကြဖို့ဖြစ်အခုလည်းပဲဒီမယ်စာကြည့်ခန်းနဲ့ပတ်သက်ပြီးကျွန်တော်ပြောတယ်တွေ့တဲ့ဥစ္စာမှာကျွန်တော်သိခဲ့မှာခင်ဗျားတို့
parmi chiri se kita. Soi sa ji sin wo shu de usa pa de. Chin lo a la pyo ja. A di sa ji sin wo tu bo ja na myo de. Alaga ne sa pa da chei ko de lo chin de. Kaw mi. Tu lo tu ne jara pyo da. သာတင်နေသာပါလေတင်ညာတင်နေသာပါလေဒါချိန်ပြီးစဉ်းစားအောင်အချိန်သိမရအောင်ကိုဖာသာကိုချက်ပွားပြီးပြီးကြတင်ညာတင်နေဆိုတော့သာကဘာသူရဲ့အတွေ့အကြုံနဲ့အတွေ့အကြံလက်ဆင့်ကန်တာအဲ့ဒါသာတင်နေတင်ညာတင်နေခေါ်တာပါအားကြောင့်တင်လို့ရလဲဆိုတော့တို့တို့ပြောမှာနော်ဘာသာစကားရှိလို့တင်လို့ရခွဲပညာတင်လို့မရအောင်အားကြောင့်ခွဲတဲ့ကောင်ရဲ့အတွေ့အကြုံကိုကျန်တဲ့ကောင်ကိုမပြောနိုင်ဘူးမိဘူးလည်းကဲကြီးကြီး
င်းနေပဲကဘာဦးကခွေးကနေဒီကနေ့ခွေးကြည့်အောင်မင်းပူရတာကိုယ်တိုင်းထိမိပါပဲဒီဘာသာကိုကျန်တဲ့ခွေးကအတွေ့အကြုံရအဲ့ဒါမင်းပူတယ်နော်သွားမကင်နဲ့လို့မပြောတာလူတွေကြတာဟဲ့သာလူတွေမင်းရဲ့တော့ပူပူဒါရင်တော့ကြာကြာအဆုံးမသားနဲ့ကြာကြာလူတွေကအဲ့လိုပြောတယ်ဘာသာစကားကြောင့်ဘာသာစကားမရှိလို့ရှိရင်လူတို့ကဘယ်တော့မှတွေ့တယ်မလားအဲ့ဒီဘာသာစကားနဲ့ကိုအတွေ့အကြုံနဲ့အတွေ့အကြုံကိုလက်ဆင့်ကမ်းတဲ့နည်းနည်းရှိတယ်တစ်ခုကလက်တွေ့ပြောပြတာနောက်တစ်ခုကသာနဲ့ရေးပြတာအဲ့ဒီသာနဲ့ရေးပြတဲ့ဥစ္စာကိုဖတ်တမှတပားသူရဲ့အတွေ့အကြုံကိုဘွားရမှာပေါ့နောက်ဘုလို့ကျခွေးသာသာဖြစ်နေကိုယ်တိုင်တွေ့မှာဖြစ်နေကျွန်တော်ပြန်လာစာကြည့်တယ်ပုတ်တိတိမထင်ပါနဲ့ရှော့မတွေ့ပါနဲ့အရေးမကြည့်ဘူးလို့ပါအောင်မလဲတိတ်အရေးကြီးပါလေအခုဟောက်ရပါတော့စာကြည့်လိုက်ဖလိုက်တယ်နော်အဲ့ဒီအချုပ်ခန်းထဲမှာလူအနည်းဆုံး9ရောက်ကြောက်တော့ကျွန်တော်ကအကြောင်းအကျောင်းဖွင့်တဲ့ဥစ္စာအချင်းနောက်တစ်ခုပိတ်ချင်းနဲ့ကြီးစီးလို့ကမ္ဘာဆိုးဥစ္စာတစ်ခုရှိတယ်ကြောင်းချောင်းပိတ်လိုက်ချင်းဒီအချုပ်နောက်တစ်ခုဖွင့်လိုက်ချင်းတွင်းဒါအချုပ်ခန်းထဲမှာလူများနေကြတဲ့ချင်းစာကြည့်မရှိဘူးဒါအချုပ်ခန်းထဲလူများနေရဲရဲအလုရှုပ်စာကြည့်တဲ့များလေလေအချုပ်ခန်းတဲ့လူနိုင်လေကြီးရပါလူကြီးတွေအဆုံးမရသက်သာလေလေပဲဟာမိဘတွေအဆုံးမရသက်သာအာညောင်းသက်သာဒါကျွန်တော်တို့ထောက်စင်းလားအဲ့တော့ကျွန်တော်တို့ကခက်နေတာကခုပြောရတဲ့ဥစ္စာမှသူများတိုက်ပြီးဖြစ်နေတယ်ဆိုတာပြောရတဲ့ခါကျတော့တော်တော်ကွာကြတယ်ကျွန်တော်အင်္ဂလန်ဥပမရောက်ဘူးပါဒါမှကျွန်တော်တပည့်တော်တကယ်ကြီးတွေကအင်္ဂလန်ကိုရောက်ကြတယ်သူတို့ပြောကြတယ်အင်္ဂလန်မှာလမ်းကြီးကြီးဆိုလို့ချင်းအဲ့မှာဇာတိတစ်ခုရှိတယ်အဲ့ဒီဇာတိမှာတောက်ပြီးတွားပြီးသာအောင်မေးမေးတဲ့ဒီသာအောင်မရှိဘူးဆိုအဲ့ဇာအောင်ဖတ်ချင်ပါတယ်လို့ပြောလို့ရှိရင်ခဏဆောင်မှာလူကြီးမတွေ့မှားပြီးပါမယ်ရောက်ပါလိမ့်နောက်ပြေးလောက်ရှိလို့ရှိရင်ခမရစီသာအောင်လူကြီးဖတ်ချင်တဲ့သာအောင်ကျွန်တော်ဇာတိထဲမှာရောက်ပါတော့ဘဟုဇာတိရဲ့ရင်သာပြီအဲ့ဒီကပို့ပြီးအရေးကြီးတာကြတော့ဘာလို့တက္ကသိုလ်တွေဘာတွေမှာသူတည်တနာလုပ်တဲ့ပုံစံတွေဘာတွေတချို့စာမူတွေဘာတွေအားမရအမေရိကန်မှာရှိတယ်အဲ့ဒီအမေရိကကိုလှမ်းပြီးတော့မငှားပြီးပြည်တယ်ခိုင်ကော်ပီတွေပဲရှိရဖြစ်မဟုတ်သေးဘူးကွာကော်ပီယာတွေပဲခုမိတ္တူကူးစိတ်တွေမရှိသေးဘူးမရှိသေးတဲ့ခါကျအဲ့ဒီအရင်လှမ်းမှားပြီးပြည်တာပြီးတော့မှရေးစီတော့မှပြန်ပြောအမေရိကစာရေးကိုပြန်ပို့ပေးအဲ့ဒီတိုင်းပြည်မျိုးမတို့တဲ့ပဲတိုင်းပြည်တို့တဲ့ပဲကျိုးတို့မှကြတော့ဖတ်စရာတောင်းတော့မရှိဘူးစာရေးရိုက်ပြီးပဲပြောရမှလို့တဲ့ပြီးလဲပြီးတော့ TV ဖြစ်ပြီးတော့အချိန်တော့ပိတ်ပြီးပြန်သွားတယ်ဟုတ်လားတကယ်ဖြစ်နေတာဒီပြောတာအဲ့တော့ဟိုပေးကားပေးပြီမရသူလိုက်ပြေးဘောကဟန်ဗျာလုံကောင်းမကောင်းမဘာကောင်းတော့ရှစ်ဖို့ကောင်းတော့ကျွန်တော်စာကြီးလိုက်ဆိုတာကျွန်တော်တခုတည်းပြောတာစာကြီးလိုက်နဲ့ပတ်သက်တဲ့ဥစ္စာဒီအင်္ဂလိပ်ဒိုင်ဂျက်စ်ပေါ့အမေရိကန်ဒိုင်ဂျက်စ်မှာအဲ့ဒီဒိုင်ဂျက်စ်မှာပါတော့ဟိုရီဒါဒိုင်ဂျက်စ်မှာပါတော့အင်္ဂလိပ်ပြောပြအဖြစ်ဖြစ်ပါကောင်းလေးဒီကောင်းလေးကပါလဲဆိုတော့ခွိပါရိုးလို့ခေါ်တဲ့ဒီတပိန်းနဲ့တွန်းနဲ့လှဲလေးပေါ့အဲ့ဒီလှဲလေးနဲ့စတိုးကုန်ကြီးကပစ္စည်းကိုအော်ဒါမှာတဲ့အင်္ဂလိပ်လိုက်ပို့ပြရတာသူကမိဘထောက်ပံ့နိုင်ရှာအဲ့ဒါလည်းနဲ့ပြတာအသက်ရငယ်ငယ်လေးရှိတယ်ဒါပေမဲ့ကိုကွင်းကကိုရှာသားနေအဲ့ဒီမှာရှိတဲ့စတိုးစရင်အပေါ်တက်အထက်ကိုလေးမှပြရတယ်အဲ့ဒီ weekend ပေါ့ကျွန်တော်တနေ့နေ့နေဆိုလို့ရှိရင်သူ့6ပဲနေပြီးတယ်အဲ့ဒီက6ပဲနေရတယ်တော်တော်လေးကသုံးလို့ရဟန်သူတဲ့သူ့စာဖတ်ကြည့်ရတာဆက်အဲ့ဒီ6ပဲနေရတဲ့ကောင်အဲ့ဒီ6ပဲနေနေသူက
ရုပ်ရှင်လေးပါလေးကြည့်ရင်လည်းကြည့်တယ်ဓမ္မဘုရေပညာလေးပါလေးသွားသွားပြောပြတခုလေးကြည့်ရင်အဲ့ဒီလိုလေးပေါ့ဗျာသူခမတနေ့လေးလေးအဲ့6ပဲလေးလေးသုံးပါတယ်အဲ့လိုဒီတော့မှတနေ့ကြတော့မှပြည့်စောလမ်းပေးကောင်းလက်ခဏာဆိုသူကဒီလက်ဖွဲ့ကလက်ရဝလက်ဖွဲ့မှာရှိတဲ့အရေးအကြောင်းကိုကြည့်ပြီးဟောတယ်လို့ကောင်းရဲ့အနေထားကိုကြည့်ပြီးဟောတယ်ကောင်းလက္ခဏာဆိုရှိတယ်သူတို့ရှိမှာသူကအဲ့ဒီကောင်းလက္ခဏာဆရာကသူတို့ခဏလက္ခဏာဆရာတို့မျက်လက်ဆရာတို့ကသိတဲ့အတိုင်းပဲလေအမနာအာဝဇန်ကောင်းတယ်သူကခေါင်းပုံရင်မျိုးမျိုးပေါ့အဲ့မှာခေါင်းပုံမှာ section ခေါ်တော့အစိတ်ပိုင်းကဒါကမှန်ညာတရားပဲလို့ဘာညာခေါင်းရဲ့အစိတ်ပိုင်းကိုကိုလို့ခွဲပြတာကောသူကပဇာပြောတာသင်ရဲ့အနာဂတ်ကိုသိချင်ပါလားသင်ရဲ့ဘဝမှာပါပါလာတဲ့ပါရမီစွမ်းရည်ကိုသိလိုပါလားကျွန်တော်နဲ့ဆွေးနွေးပါ6ပိုင်းနဲ့တူပါအဲ့ဒါကသူကသင်ရဲ့အနာဂတ်ကိုသိပါလားသင်မှာပါလာတဲ့ပါရမီစွမ်းရည်ကိုသိလိုပါလားသင်ကောင်းတာမှာပါလာတဲ့အရင်ချင်းတွေကိုသင်သိလို့ပါလားဆိုတော့ဒီကောင်းကနည်းနည်းပေးချင်မေးချင်သေးပေါ့ဒါမေးလိုက်လို့ချင်းသူပြီးသွားတယ်6ပိုင်းနဲ့ပြရမှာနော်ဒါပိုက်ဆံပြီးသွားဒီတစ်ပတ်ရေကမောက်မသားတော့အဲသူစဉ်းစားပြမှာကျွန်တော်ကောင်းမဟုတ်ပြီးသားမှာတော့နေ့တ6ပိုင်းနဲ့ပြရမယ်နော်တဲ့ဟုတ်ကဲ့ခင်ဗျာချက်ချင်းလက်တင်ရတာတန်းပြရပြီးတော့မှဒီပမ့်စီပမ့်ဆိုဒီအဖုတွေကောင်းမှကြည့်တဲ့ဒီစိတ်ပိုင်းတွေကဒီနေရာကခင်ငါတနေရာမှန်ညာတရားဘယ်လိုညာမှန်ညာဆိုရှောက်နှိပ်ပါပဲနှိပ်ပြီးတဲ့ခါကျပါမင်းနေအောင်กว่าလေမင်းမခေါ်လေးဆိုကြားဘူးလားကျွန်တော်မခေါ်လေးကြားဘူးတယ်ခင်ဗျာကြားဘူးလားတော့သာဖတ်ကြည့်ရမလို့ဒီမှမောင်ဝတ်ပေးကြမယ်ကြားဘူးတယ်ခင်ဗျာအဲ့မခေါ်လေးရဲ့ဒီအချင်းကပူဟာတဲ့ဘယ်လောက်ပြောလဲကျုပ်ကိုခွဲပြတချမ်းချမ်းမြင်ခုန်တာတော့ဖူးတယ်လို့ပြောတယ်မင်းမှအဲ့လက္ခဏာပါတယ်မင်းမှန်တယ်တော့ကောင်းတယ်အဲ့တော့မင်းစာဖတ်လိုက်ဒူရစ်ပေါ့အင်္ဂလိပ်မှာဒူရစ်ဆိုတယ်အလစ်တစ်ပေါ့ကျွန်တော်လည်းတော့ဖတ်ပါတယ်မင်းဘာလို့ဖတ်လို့လဲမုတ်စီဘလတ်ပေါ့ဆိုတော့ဒီတရုတ်တိုင်းသားလို့ဟာပြောပါဝိတိုင်းဝိတ္တလို့ဟာပြောရှေ့ဝဆန်းကျင်ပေါ့အဲ့လိုဟာပြောဖတ်လို့ရှိရပေါ့ဟာ rubbish ကတကယ်အလကားဟာတယ်ပေါ့မင်းကောင်းကအိုးရမောင်းတယ်ပေါ့မဟုတ်တာတွေမထည့်နဲ့အမိုက်တောင်းမလို့ဖြစ်တယ်အမိုက်ချက်ဖို့ကောင်းပေါ့ကွာနည်းနည်းဖတ်တာထည့်ပါမင်းတမိုင်းဖတ်လားကျွန်တော်တမိုင်းမဖတ်ဘူးပေါ့တမိုင်းနည်းနည်းဖတ်စားတယ်ဆိုတော့ကောင်းပါလားအဲ့မှာပြော6ပဲဒီပြန်လာပြန်ဒါပဲအဲ့ပြန်လာပြီးတဲ့ခါကျမှအဲ့လမ်းထိပ်မှာရှိရဲသူတို့ရဲ့ခုနအစိုးရစာကြီးကပြောတာပြောတော့ဗျနော်အစိုးရစာကြီးကအဲ့သူ့အကြောင်းကိုပြောနေတယ်ကျွန်တော်ပြောတဲ့အစာကြီးရဲ့ဟုတ်ကိုပြောနေတယ်သူကသွားပြီးအန်ဒရီဘယ်ဆိုဆွေးပါကျွန်တော်မက်ခေါ်လေးရဲ့ပစ္စည်းကိုဖတ်ချင်ပါတယ်ဆိုတော့မက်ခေါ်လေးရဲ့တမိုင်းစာကိုဖတ်ချင်ပါတော့ဟိုကပြလိုက်တာပေါ့အဲ့ဒီတမိုင်းစာကိုအဲ့စာကြီးကမကောင်းပါနဲ့ပြလိုက်တယ်ပြလိုက်တော့ယူလာယူလာပြီးဖတ်တဲ့ခါကျမက်ခေါ်လေးရဲ့တမိုင်းကကျွန်တော်တို့ဗမာမှာဆိုလို့ရှိရင်စင်မာပြည်လန်သားရဲ့ဟိုရာဇဝင်ကျော်လိုဖြစ်နေတာခင့်နဲ့သိဝင်လို့ဗမာကိုဖတ်လို့လည်းမရအရလည်းမတွေ့အဲ့လိုဖြစ်တော့သူနေအတွက်ရှိစိတ်ညစ်ပြီးတော့ပြန်အတ်တာအတ်တော့မှအဲ့ချိန်မှလည်းမင်းနားလည်းလို့မရဘူးလားတဲ့ဟုတ်တယ်တဲ့ဟုတ်ခုကမင်းနဲ့အလန့်กว่าတော့တဲ့အဲ့ဒါမျိုးဖတ်မလားတဲ့မင်းမိလိုက်တော့ငါပြေးမယ်ကျွန်တော်ဖတ်ရှင်တယ်ဆိုတော့အဲ့မှာခင့်နဲ့မလှမ်းမကမ်းပါအဲ့ဒီဟာမျိုးနဲ့သူခင့်နဲ့မလှမ်းမကမ်းတမိုင်းစာကိုပြေးကြမေးလိုက်တော့မှသူအဲ့မှာဝဲတွေ့တော့ဟာဒီနေ့ဒီလိုဖြစ်နေအဲ့ဒါကြောင့်မလားဟာဒီနေ့ဒီနေ့ဒါတရားဖြစ်နေပါတီကောင်စီရဲ့ဖြစ်နေဒီဟာကြောင့်မလားဒီနေ့ဒီနေ့ဟိုနဝတအစုကဖြစ်နေဒါကြောင့်မလားဒီနေ့ဒီနေ့အဲ့လမ်းကြီးဖောက်တာကအဲ့မှာတဝိုင်းကိုသူကလာတွေ့အကြောင်းကိုပြန်တွေ့ဒီအကျိုးကတော့ရင်းနေရအဲ့ဒီမှာတော့တမိုင်းမှာလှိမ့်ထားတယ်အဲ့ထားလိုက်တော့နောက်ဆုံးမိကျွန်တော်ဟာတဲ့အားလိုက်ချိန်ကိုရှားပြီးတော့ဘာသာဟုတ်ခါမလဲဆိုတော့မစဉ်းစားတော့တယ်အဲ့လိုခိုင်းကနေအသက်26နှစ်ကျော်အဲ့ဒီမြို့နေဇုံပေါ့အဲ့ဒီမှာကအလုသမားတမက်ကအတွင်မှုတွားဖြစ်တာအဲ့ဒီနောက်ရောက်တဲ့ခါကျတစ်စက်နဲ့စင်တက်သွားတာကျွန်တော်ဒီနေ့ထိကြီးမြင့်လာတဲ့အခါဘာလို့ကြောင့်လဲလို့ဝေးလို့ရှိရင်ねဘယ်သူမှလည်းမသိတော့ဘယ်ရောက်သွားမှလည်းမသိတဲ့လမ်းမေးရ6ပဲနေကလက္ခဏာဆရာရအကြံပေးချက်ပါပဲအဲ့ဒါပါလဲဆိုလို့ရှိရင်မင်းကောင်းကအမိုက်တောင်မလုပ်နဲ့ဆက်ချိတ်တယ်နော်မင်းကောင်းအမိုက်တောင်မလုပ်ဆိုကြတယ်မင်းကောင်းနေအောင်အမိုက်တမ်းမလုပ်ဘူးဖြစ်နေပြီးတော့ဒီဟာတော့ယူရစ်ဗီဒီတာရလိုက်ဘာသာကိုဖတ်ဖတ်ကြကြနန်းနန်းဖတ်ဖတ်အဲ့အကြံဉာဏ်လေးတစ်ခုပါပဲကျွန်တော်ဒီနေ့ကြည့်အောင်ပြောလိုက်ဆိုအဲ့ကျွန်တော်မသိခဲ့တဲ့ခေါင်းလက္ခဏာဆရာကျေးဇူးပါပဲဒီကုတ်ချုပ်ပဲဓမ္မနေတော့အဒီတာရဲ့မှတ်ချက်ကအိစာရည်သူကြီးပြိရိရှာဗန္နယဝင်ကြီးဖြစ်ပါတယ်ကဲအဲ့ဒီဟာတာကြီးတိုင်းဖူအောင်မတော်ဘူးလားကလေးကိုကြည့်ရင်ဘယ်သောက်ဖတ်ပါလားပြောရတယ်ဟဲ့မစုပ်စီနဲ့တော့အဲ့ဒါမျိုးမဟုတ်ကျွန်တော်တို့ဆရာတာကြီးရဲ့ပုံစံမကွာဘူးလားကျွန်တော်ပဲလားဆိုလိုတာကကလေးတွေဟာတာကြီးရဲ့ပုံစံလက်ထက်မှာရှိသေးသော်မောင်တို့ရွာက
သဘောပေါက်ပါ့မလားအဲ့ဒီကလေးတွေတွဲခေါ်တွဲခေါ်ရင်ကလေးဆိုရတာပြီးရင်သူ့ဘာသူလျှောက်သွားတယ်ပထမပိုင်းတော့တွဲခေါ်တာနောက်သူ့ဘာသူလျှောက်သွားတယ်အဲ့ဒီဥအောင်ဖိုးစာရိုက်ကဥအောင်ဖိုးဆိုရတယ်အဖိုးဘလောက်တမ်းမယ်ဆိုကျွန်တော်စောက်ရှာမှာဒီကလေးတွေဒါမှအရေးကြီးတာတစ်ချက်ကတော့လူကြီးတွေပို့တဲ့ကလေးတွေကအရေးကြီးတယ်ဆိုတာနှလုံးပိုက်ထားပါလို့ဆိုတော့ကလေးတွေကဘာရေးကြီးဆိုတော့အဲ့ကစားဖို့ကြီးပေါ့စာတက်စာတက်တာဘာနဲ့တူလို့ရှိရင်လေကားနဲ့တူလေကားကြီးတရားရနဲ့လျှောက်သွားနေပြရတယ်တခုကိုတက်ရတာအဲ့ဒီစာတက်ပြီးတော့မှဖတ်တက်ပါလျက်နဲ့စာမဖတ်လို့ရှိရင်အဲ့လေကားကိုတုံးတုံးလှည့်ထားတာနဲ့တူတူပဲစာတက်တာစာဖတ်ဖို့စာမပိုက်ရင်အဲ့ဒီကတုံးတုံးလှည့်ထားတာနဲ့တူတူစာတက်တယ်ဆိုတာမတက်တဲ့နဲ့တူတူပဲပေးစားရှင်းတာဘာလို့ကိုအဲ့လိုပြေဘာကြောင့်စာဖတ်ရလဲဆိုတော့တဘာသူရဲ့အတွေ့အကြုံကိုယူဖို့သူများရဲ့အတွေ့အကြုံကိုယူဖို့တဘာသူရဲ့အတွေ့အကြုံကိုမယူဘဲနဲ့ဘယ်နဲ့လို့ရကိုပဲလို့ထုံးတယ်လူလိမ္မာတို့ဒီတဘာသူရဲ့အမှားကိုသင်္ကန်းစာကိုရရလူမိုက်တို့ပြည်မှာမိမိကိုယ်တိုင်မှားမှသင်္ကန်းစာကိုရရပုံရိပ်မိုက်မဲသောသူတို့ကမိမိကိုယ်တိုင်မှားပါလျက်နဲ့သင်္ကန်းစာမြူရကြပါဦးပညာကအဲ့လိုရှိဘူးလားကျွန်တော်ပြောတာခင်ဗျားတို့ဒီရွာကြောင်စလောက်ကြည့်ပါကျွန်တော်အဲ့ဒါရွာဒီမှာတွေ့ဘူးလားဗျခင်ဗျာရွာဒီမှာဂရိထားကြည့်ပါစာသင်ကျောင်းရှိတဲ့ရွာနဲ့မရှိတဲ့ရွာနဲ့အရင်ချင်းကွာတယ်ခလေးချင်းကွာတယ်မူလာတန်းကျောင်းနဲ့ရှိတဲ့ရွာနဲ့အလယ်တန်းကျောင်းရှိတဲ့ရွာနဲ့နောက်ဆက်ကွာပါတွဲပက်အထက်တန်းကျောင်းကရှိတဲ့ရွာနဲ့ကျောင်းမရှိတဲ့ရွာနဲ့တို့ကိုကွာပါအဲ့ဒီလိုပဲစိုက်တဲ့ရှိတဲ့ရွာနဲ့စိုက်တဲ့မရှိတဲ့ရွာနဲ့ကွာလာတယ်။ကြာတော့ချက်သေးပါကွာလာတယ်။ခမရတို့ဒီကဘုချက်သေးရှိလာတာ။ကျွန်တော်ပြောတာအဲ့တော့ဟိုဒီစာရက်ဟာပေါ့သေးသေးမလားရုပ်ပြည့်ကျတဲ့ခဏလို့ထင်တယ်။သူကပညာဆိုတာကစိတ်ပြီးအကျိုးပေးတာ။ပညာရေးကောင်းပြီဆိုလို့ရှိရင်အဲ့ဒီဥစ္စာအဲ့တိုင်းပြချက်ချင်းဝုန်းတိုင်းဆိုတော့ချစ်လာလိမ့်မှာမထင်ဘူး15နှစ်အနည်းဆုံးစိတ်ကစိတ်ပြီးကြိုးပေးလာပညာရေးပြက်ပြီဆိုရင်15နှစ်အနည်းဆုံးစိတ်ပြီးသွားလဲဆိုးကြိုးပေးလာခုနကပြည်မဘုံပြုံတဲ့အဝိသိအကျိုးကွာပါလားကျွန်တော်အစောကြီးဟောကိထုတ်ခဲ့တယ်နမတ်ဆိုလည်းပတ်စရာတို့ကမွန်နာမဆိုကြောကမေးပြီအဲ့မှာကျွန်တော်ဟောပြောခဲ့တာတကယ်ဆိုတော့ကျွန်တော်82 83လောက်ကတော့ပြောခဲ့တာပညာနဲ့ပတ်သက်တိုက်ပြစင်ကာပူကိုပြောခဲ့တယ်အဲ့ဘာတော့ပြောခဲ့တာစင်ကာပူဆိုတဲ့ကိစ္စစင်ကာပူလွတ်လိုက်ရတော့မလွတ်တဲ့ခါကျတော့လီကွန်ယူကပမာပြူလာတော့တက္ကသိုလ်တောင်လာသွားတယ်ထောက်က50ပြောသွားတယ်မူတာမာလေးနဲ့ပမာပြည့်ရဲ့မင်းနစ်ပဲရန်ကုန်မြို့ရဲ့ဒီနေချင်းအစင်ကအကုန်လုံးဗမာပြည်ယူသူတို့မျိုးကိုတည်းရရန်ကုန်ကြည့်ပြီးတည်းလားသူတို့ရဲ့အခြေခံစီးပင်းဥပဒေဗမာပြည်ဥပဒေကိုကြည့်ပြီးတော့ဗရဏသာကိုဆွဲတာသူပြောရတာကျွန်တော်တို့လာမယ့်အနှစ်သိသုံးရက်အတွင်းမှာဗမာပြည်ကိုပြောင်းလုပ်ပါမယ်အဲ့လိုပြောရတာကျွန်တော်ဗမာပြည်အဆင့်ချုပ်တော့လေအာနာကနည်းနည်းလျှော့ပေးလိုက်တော့မြန်မြန်ပြီးသွားတယ်အိန္ဒိယနိုင်ငံကမကောင်းတတ်ဘူးလေဆိုတော့အဲ့တော့စင်ကာပူကခမရတို့သူပြောမယ်ကျုပ်သားလည်းအဲ့မှာရှိတယ်သူကတည်တာဒီလိုတော့ဗမာပြည်ခဏကန်တော့သူတို့မိသားစုပေါ့ဖယ်သွားရတယ်တော့ဟိုငပလီသွားရတယ်ပြန်လာတော့တာတော့ဖြစ်ပြန်ကောင်းလိုက်တာစလိုက်တာဒီကန်းကြီးမျိုးဟာသိရှာတာမင်းစင်ကာပူဟာစင်ကာပူကရှုပ်ရည်ကြီးပြပြရတယ်ဘာမှတောက်လို့လည်းမရဘူးအလားတိုင်းကြီးဘာမှကြည့်ရရှိလားဆက်လက်ပါရှိတာမဟုတ်ဘူးကျွန်တော်ဘာလို့ဟာရင်သားရှိမှကိုတိုင်းကိုပြူတောက်ဆာမှသူမသိဘူးအဲ့ဒီစင်ကာပူကဘယ်လိုစင်ကာပူလဲရှုပ်ရည်ကြီးပုံမှာလုံးကြီးတော့မွေးဖုတ်ပြီးတဲထားတဲ့တိုင်းကြီးရေတောင်မှအင်ပို့လို့နိုင်ငံရေးပါတော့ပါမလေးရှားနေကိုတွင်းရတယ်ဘာဆိုဘာမှမထွက်တွင်းတယ်လည်းမထွက်ဆိုင်းစပါလည်းဘာဆိုဘာမှကိုမထွက်တာမထွက်တော့ဒါဖြင့်ဒုတက်ပြီမှန်မှန်ထွက်တာဘာရှိတော့ကလူတော့မှန်မှန်ထွက်တယ်
အဲ့မှာသင်္ကြန်တော့မှာဒါပြင်လူအကောင်းသားဖြစ်အောင်လုပ်မယ်ဆိုပြီးတော့ human resource ပဲလူအရေးမြစ်ကိုလုပ်မယ်ဆိုမှာအဲ့ဒီမှာလူကိုပညာတောင်းအောင်ပြင်မယ်ဆိုမှာနိုင်ငံညာတော်ပဲကျော်ပဲမော်ပဲဆိုတဲ့တုတ်ကိုလူစင်ကာပူတက္ကသိုလ်ခေါ်တယ်ဒီမှာပညာရှင်တဲ့ကောင်တွေကိုနိုင်ငံညာတက္ကသိုလ်အကုန်ပို့အဲ့ဒီမှာရှိတဲ့အင်မတန်ပိုက်ဆံငွေကြီးတက်နိုင်တဲ့မိဘတွေကဆိုလို့ရှိရင်အမေရိကန်မှာရှိတဲ့တက္ကသိုလ်တခုရှိရဲ့အထင်ရှားတက္ကသိုလ်ကြီးပုံတိတ်တိတ်ပုတ်ဖွင့်ထားတဲ့တက္ကသိုလ်ဆိုလက်တဆုပ်စာပဲထဲတဲ့တက္ကသိုလ်အဲ့ဒီမှာလာပြီးပို့ချတာကဘယ်လိုပို့ချတယ်ထင်တယ်ကစ်စင်ဂျာတို့ဂျီမီကာတာတို့သမတဟောင်းကြီးဟိုတိုင်းတဲ့သမတဟောင်းကြီးအဲ့ဒီသူကပို့ချသူတို့သာသမီးအဲ့ကြောင့်မျိုးဖာကိုင်းစင်လာကြပါကျတော့ပဲလည်းလို့ကျွန်တော်ဒီဘက်တယောက်ဖြစ်တယ်စီးပွားရေးမှာအင်မတန်ကျွမ်းကျင်တဲ့ကောင်သမားပြီးဆိုတော့လင်းရံသိနေကောင်များအဲ့ဒီကြွက်ကြရပါဒီကောင်လေးကိုကျွန်တော်တဝက်မမြင်ဘူးဆရာဟာအဲ့ကောင်ကျွန်တော်ပဲလို့လို့အဲ့တော့မှကျွန်တော်ပြောခဲ့တာအစိုးရပြောခဲ့တာလုံခဲ့တဲ့ဆယ်နှစ်ကပြောတာစင်ကာပူကမယုံကြည်နေလို့အရှိတောင်အရှာမှာကြီးရှင်ဖွင့်လိုက်မယ်ကွာဆိုတော့ဘာကြောင့်ပြုတ်ကမှားမလို့ရတယ်ကိမ်းဘရစ်နဲ့အောက်ဆဖို့ယူနီဗာစီအင်္ဂလန်မှာအဲ့ဒီကိမ်းဘရစ်နဲ့အောက်ဆဖို့ယူနီဗာစီရဲ့ဝင်ငွေဟာနော်နိုင်ငံခြားဝင်ငွေတော့ FA ခေါ်တာပါနိုင်ငံရေးဝင်ကနည်းရပ်တိသက်မထားတာ။ဘာလို့ဗမာပြပညာသင်တဲ့အောက်ဆုံးတော့အိန္ဒိယသင်တဲ့ကင်းပြေဆိုတာပိုက်ဆံပေးနေနိုင်ငံရေးဝင်ကဒီကျောင်းရပ်ကကျူရှင်ဖေးဆိုဖြစ်မနေဘူးလား။ဒီကောင်လေးလို့ပါဟောအခုကျဗမာပြကောင်လေးဖေးသွားတယ်။လူကြီးတဲ့သားမီးပိုက်ဆံချတာတဲ့သားမီးဖေးပို့တော့စင်ကာပူကိုပြည်သာတင်မို့လို့တယ်။ကျူရှင်ထောင်းသား။ကဲ။ရောင်စောက်ကိုဘယ်လိုလုပ်ကြမလဲ။ဒီစာကြီးရဲ့ခိတောင်မှဆက်ပြီးမထိနိုင်လို့ရှင်တော့မြေကြီးအောက်တာရက်ဆင်းကြပြောကျွန်တော်ပြောတာအချိန်ကလည်းနေတော့ပါပြီကျွန်တော်ဒီကိုချွတ်ပါတော့ဒီစာကြီးကဘူမိနဲ့တန်လို့စီတယ်မှာသဘောထားပါဒီရှိမှကစားကွင်းလုပ်ပါအဲ့ကစားကွင်းဟာကလေးတွေပြောစရာနေရာဖြစ်ထားပါကလေးတွေပြောနေတယ်အတန်ကိုပဲကလေးတို့ကြီးပြောပြီးရေမောတံကိုမုန်းတဲ့ကောင်ကဘယ်တော့မှမယုံမှန်းနဲ့စိတ်မချပါနဲ့ကလေးရေမောတံပြောလို့တာချစ်နေတဲ့မှာအဲ့ဟာသူတော်ကောင်အဲ့ဒီကလေးတွေဒီလမ်းထဲမှာဒီကွင်းထဲမှာယောဂမျိုးကခုံမှာပောက်ခါနဲ့တောင်းတောင်းမှန်ပွဲသွားပါစေမှန်သတ်ခဲ့လေဘာဖြစ်လို့အရေးမကြီးပါဘူးထားလိုက်စမ်းပျော်စမ်းပါလေအဲ့ဒီပျော်ထားစမ်းပါသူတို့မောတော့ဒီပေါ်တက်လိုက်မယ်ဘရုကိုင်ရမယ်ရွှေဘေးကောက်ကိုင်ထားလိုက်စမ်းပါရှင်ပြုံးကိုကောက်ကင်လေးမထားလိုက်သမားရှင်ပြုံးအလူမပေးခြင်းမလားတပတ်တခါရွှေသိန်းကိုတပတ်တခါမပေးခြင်းမလားခုနကပြောကလေးတွေရုပ်သက်သာတော့မပေးခြင်းမလားအရေးကြီးဆုံးကသူတို့စာအုပ်လေးနဲ့ပြဖန်စစ်ကူးနဲ့ညောနေပါလေအဲ့ဒီတက်ပို့လို့ရှိရင်ကျွန်တော်ပြောရင်ကခမေဖြစ်နေရထားကြအဲ့ဒီနားလေးမှာကလေးတွေကစားဖို့ယုံကြီးတခုလုပ်လိုက်ပါဘာထားပြရမလဲဆိုကြီးကျယ်တဲ့မော်တော်ကားတွေလေးနဲ့ထားပေးမိတယ်တံပတ်ရုပ်တွေပဲထားပေးမိတယ်အဲ့ဒီတံပတ်ရုပ်တို့ဘာလို့ဆိုရဲကိစ္စအဲ့ဒီတံပတ်လက်တွေလေးမင်းနဲ့တူတဲ့တကယ့်ကိုလေးမင်းအစ်နဲ့တူတဲ့လေးမင်းကိုဘယ်တော့မှခလေးကြားချင်းမကစားဘူးမော်တော်ကားအစ်နဲ့တူတဲ့တကယ့်မော်တော်ကားရုပ်ခရီးဟာဘယ်တော့မှတလားပြောင်းမကစားသိနေပြီးတော်ပြီးပြတ်ပါတယ်သူမကြည့်တော့သိမွေလာတော့တော့ဆို तू စိတ်ကူးလို့မရဘူးသူရဲ့ imagination လို့ခေါ်တယ်စိတ်ကူးစိတ်တန်သွင်းလို့မရဘူး तू ဖန်တီးလို့မရဘူးဆက်ပြီးရှင်းပြမယ်နည်းနည်းခက်တယ်ဒီကိစ္စလေမော်တော်ကားလေးကိုတိတ်မော်တော်ကားနဲ့တူလို့အားကြီးတော့လေမြန်လို့သူစိတ်ကူးလို့မရဘူး။လေမြန်ကလေမြန်နဲ့တိတ်တူနေတော့သူစိတ်ကူးနဲ့ဖန်ဆင်းလို့မရဘူး။လေမြန်ကမော်တော်ကားလို့ဖန်ဆင်းလို့မရဘူး။ပစ်သားအတုံးလေးတွေအရှိလေးတွေအလုံးလေးတွေအဝိုင်းလေးအဲ့ဒါတွေအများကြီးသာဖြတ်ပြီးထည့်ပေးထား။အယောင်ဆိုးခြင်းဆိုအဲ့ဒီမှာကျတော့ပစ်သားလေးဒရုံကိုကြိုက်မယ်။အဲ့ဒီဥစ္စာဒရုံနဲ့ရှောက်ပြီးတော့ဝူးဆိုမော်တော်ကားဖြစ်သွားတယ်။အဲ့ဒီသက်သားလေးတို့အများကြီးသက်တဲ့တော့ဂျုံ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 ကိုပြီးတာဖြစ်သွားတယ်။အဲ့ဒီသက်သားတို့ကိုခြေထဲချလိုက်တော့တင်းမောဖြစ်သွားတယ်။အဲ့ဒီသက်သားတို့ကိုတစ်ခုထပ်လိုက်တဲ့ကလေးမြန်ဖြစ်သွားတယ်။သူ့စိတ်ကူးတဲ့ဖန်နေတဲ့လေးမြန်ကဟိုလေးမြန်အစ်စ်တဲ့ပူကောက်တယ်။ဒါကြောင့်ခလေးတွေကဘယ်တော့မှဆိုသက်သားတို့လည်းဘယ်တော့မှမငင်းွယ်ပဲနဲ့ဆော့။ပြီးတော့သူ့ရဲ့စိတ်ကူးစိတ်တန်ကိုဖုံမျိုးစေတယ်။နောက်ပြီးတော့သက်သားတို့တစ်ခုနဲ့တစ်ခုဆင့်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 ပြီးကစားတယ်။သက်သားတို့တစ်ခုနဲ့တစ်ခုဆင့်ဆင့်ကစားဘုံဘုံဘုံကွတ်ဆိုဆင့်လို့မရဘူး။လက်ကြီးရောက်ခံရတယ်။တိကျတာနာပဲပုံခံနေမှာစိတ်ကူးရတယ်အဲ့တော့လက်ကြီးအောင်ကြိုက်တာအဲ့ဒါသာ training ပေးသွားတာဒါကြောင့်အဲ့တည်းမှာအဲ့ဒါထားကြည့်ခလေးတွေကခဏတို့ဟောဒီကစားကောင်းရဟောဒီစာရင်းရအဲ့ဒီကစားတဲ့ခန်းလေးအဲ့ဆရာဘဲမှမထုတ်ဆိုရုံမှာအဲ့ဒီဥစ္စာတွေခင်ဗျားတို့ရဲ့အတွက်အမတန်အထောက်ပံ့ဖြစ်တဲ့အမတန်လှခလေးတွေဖြစ်လာတယ်
လူတွေကကြည်ယုတ်ကြည်တယ်ကြောက်ကြည်တယ်ထုမဘဘူးပညာအနုပညာလွတ်ဆင်းရတယ်ကိုမွေးထားတဲ့သားသမီးကိုပျောက်မြောက်တဲ့ယောက်ျားကပျောက်မြောက်တဲ့မင်းမမြတ်ဖြစ်လာအောင်အယုတ်ထုကိုမေ့နေကြတယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်ရဲ့ဥအောင်ဖို့စိုက်ရဲကိုအမိပြုတ်ပြောညောင်စောက်ရမှာရှိတဲ့မိဘတို့စီမိမိတို့ရဲ့သားသမီးကိုစားပေးနဲ့ရည်ရှိခြင်းအာရင်းနှီးသိခြင်းအဖြစ်ရှာတယ်ရှာတော့ကောင်းတယ်ကောင်းတော့အနုပညာပြောက်တော့ရုပ်တုများဖြစ်အောင်ထူနိုင်ပါစေတည်းလို့ဆုတောင်းရင်ကျွန်တော်ဒီကိုချုပ်ပါတယ်